ซีซั่นสกุลนี่เว้ยไอ้ซีซั่นสกุลนี่โหไอ้อวดเล็กๆบ่เนาะไอ้อวดสกุลนี่โหฉုပ်ပြီးတော့ไอ้ซีซั่นสกุลนี่ညှက်ပြီးခန်းရတယ် ဆိုတော့ဒူတိုင်းသိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ဘက်ကတော့တကယ်တမ်းပြောမယ်ဆိုလို့ရှင်တော့မျိုးသမီးရာသီလာတဲ့အချိန်မှာအဝတ်စားတွေဆွန်းထင်းမှုမရှိအောင်မတို့ခုံးပေါ့နော်ခုံးစားလေးခံတာပေါ့နော်အဲဒါကိုဘက်လို့ခေါ်တာပေါ့နော်အဲဘက်တွေမပေါ်ခင်မှာဆိုလို့ရှင်ဟိုးတုံးကမကျွန်တော်ရဲ့မိခင်တွေအတော်တွေခေတ်တုန်းကဆိုလို့ရှင်တမင်လေးတို့ခောက်ပြီးတော့ရှေ့လေးတွေခောက်လိုက်တယ် ခေါက်ပြီးရခါတာအဲ့ခေတ်တုန်းကဆိုရင်မဖြစ်မနေဒါလောက်လောက်ရှိတဲ့အကျင့်ကြီးတွေဟုတ်တယ်ဒူတိုင်းရှိကြတယ်အကျင့်ကြီးရောစပက်ရှယ်သွားဝယ်ပြီးတော့ဆယ်ခုလောက်ဆောင်ထားတယ်ပြီးရခါမှာအဲ့လိုခေါက်ပြီးတော့အဲ့အကျင့်ကြီးတွေနဲ့ထိုးပြီးတော့ရှေ့တစ်ချောင်းနောက်တစ်ချောင်းအဲ့လိုမျိုးထားတယ်အဲ့တော့ဘာဖြစ်လဲဆိုအဲ့အကမြဲတမ်းထိုးမိတယ်အဲ့လိုဒုက္ခတွေရှိတယ်ဟုတ်
ဝေးလေးတွေပေါ့နော်အဲ့ဟိုဟာအဝေးဆုပ်ကလေးတွေကိုချက်ပြီးတော့အဲ့စီစဉ်ဆက်ကလေးညံ့ပြီးခံရတယ်အဲ့ဒါကြအမထိုးကျင်နေသူတွေဟုတ်ကဲ့အဲ့လိုမျိုးတွေပေါ့နော်နောက် ရဂူလာပက်မျိုးစုံလေးတွေသုံးလို့ရတယ်ပေါ့အားလုံးသုံးလို့ရပါတယ်ကိုယ်နဲ့ဆင်ပြေတဲ့အမျိုးအစားကိုသုံးပေးပါအခုနောက်ပိုင်းမှာပြောလာတာကြတော့ကက်ပလေးတွေပေါ့နော်ဟုတ်ကဲ့ကက်ပလေးတွေဆွတ်လိုက်တယ်ဒါမျိုးလေးတွေလည်းလုပ်ကြရပေါ့နော်ဒါကတော့ကိုယ်နဲ့ဆင်ပြေပြီးတော့ကိုယ်နဲ့ဆစ်ဖြစ်တဲ့ဟာကိုယ်နဲ့ convenient Dilumio shop put be pian thones or a thon la. The Balauti than Shimu Shimamule. Your Jama is shoot on one solution, Mamani Nebulumia, Chambilu Valima. Jamani Ne Chambilu Aro. Shop put be thonar is a solution. Let go where you yashi need it. Zilemiti a pet lady who don't swear. Are you don't swear a solution, Leve? Machakana lele pitching up here. Go yet, the Dubuy Jama Yvono. Jama you use a yakaquea yabare. ပြောလို့ပါတယ်ဒေးလီသုံးတဲ့အကျင့်လေးတွေပေါ့နော်အဲ့ဒါကတော့ဒီဒေးလီရဲ့ဟိုတန့်ရှင်းမှုပေါ့နော်တန့်ရှင်းမှုပေါ်မှာတော့အရေးကြီးတယ်ကိုကဥပမာပေါ့ဒီဒေးလီတဲ့ကြာပြီးတော့မှုတက်နေတယ်ဟုတ်ကဲ့အဲ့အဲ့ဒါမျိုးမှာအဲ့လိုမျိုးသုံးဆွဲလိုက်တယ်ဆိုလို့ရှင်တော့မှုပိုးဝင်သွားနိုင်တာပေါ့နော်အဲ့ဒီခုနကပြောသလိုပဲဒီဒေးလီဆိုလို့ရှင်လဲမိုးလျရနေမိုးချုပ်ထိကတ်ထား
ဒါပေမဲ့အဲ့ဒါတွေကိုမကြာခဏ၄နာရီနဲ့၆နာရီကြာမကြာခဏလဲလဲပြီးဘဝတာအဓိကကြပါတယ်အဲ့လိုလဲလဲပြီးမှသာလင်းဘယ်လိုဖြစ်စီးမဆိုအင်ဖက်ရှင်ဝင်တာကိုကာကွယ်ပေးနိုင်မှာဖြစ်ပါတယ် Sifam, caring for well-being.